แกจะไม่สวยดีอารมณ์มิงลาเป้าเนี่ยที่ส่งตอนนี้จะดีจะปาร์ตี้จะไม่สวยดีกูจะเปลี่ยนยาปีจีเนี่ยเจ้าเนี่ยมาเลยสูดเสียงยืนยาไปเนี่ยปัตตานีมิมี่เย่ไอ้น้องยี่มามิมี่อยู่ตากะไอ้น้องยี่พ่อเปลี่ยนเนี่ยน้องมิงป้ากูไอ้ที่เลี้ยงอยู่เด็กสูจะปาร์ตู้ไอ้ตัวมิวยูวีสูดเสียงยีเนี่ยมาปูรองอะไรเนาะเป็นเนี่ยมาเป็นนี่นี่เอ้าก็เป็นเนี่ยมาเป็นนี่นี่ที่เป็นเอามาเป็นนี่นี่ยี่อาวาตก้องเนี่ยเอามาเป็นนี่นี่ยีกันเนี่ยเป็นซีมีซีนี่นี่นี่ยีเนี่ยมายังปูหลอมมาบ่เนาะอะไรก็ขันซ้ำมือเดือดดีเลยอะไรต้องมาบอกพี่ดีสุดเลยเช่นดาวมีอะไรจะช่างรู้เลยดาวอันยาดีด้ามาน้องมายาลูกขอเลยเนาะพระเจ้าเลยสุดว่าน้องมายาเองก็รู้ยาละบ่เนาะเออตัวเออแต่ลูกมูกูลูกยาได้โอซาเลยเออถ้าก็จะเนาะประกันยาวุ้ยก็ตัวตรงว่าเวลาละเนาะถ้าช่วยซีกูน่าเวลาละไอ้รอดีดูฮานูได้จะพูดเดาว่าเดาบนโลนี้อะดีมาคุ้ยซีกินเนี่ยดีเด็ดบ่ดีมาคุ้ยซีกินเนี่ยดีเด็ดบ่นะบ่โอเบ็ดดีเบ็ดเจ้าข้าอยู่แล้วกัดไล่ไปกะแลบีแลบีย่ออะห่าวอกโลอปอหวยชะไลเลยชวยชะแลบีแลบีย่อตู้โกယောက်ျားရဲ့အနိုင်အနိုင်နေသားအနိုင်အပားပေါ့เนาะမိမဖြစ်တဲ့သူရဲ့အနိုင်နေသားအဲ့ကိုကိုရဲ့အိမ်တော်ရို့ဖြက်လို့ဖြက်စီလုပ်တဲ့မိမရဲ့အနိုင်နေသား6ခုမြောက်သူကတင်းငွေသားသမီးဆိုလို့ရှိရင်တင်းငွေရနေစရည်မယ်ဒါအနိုင်အနိုင်နေသားကိုပြောတာနော်တင်းငွေတင်းလာအင်းကဗုဒ္ဓဘူးဇာတာဘေးတောက်ကြ6ခုမြောက်သည်ဒါအနိုင်နေသားလို့နားလည်ရမယ်တခါတည်းနဲ့တက်အောင်နားလည်အောင်ပြောပြခြင်းဖြစ်ပါတယ်စကားရှိတာမဟုတ်ပါဘူးနော်အဲ့တော့နောက်တစ်ခါမိတ်ဆွေတို့ကဆရာကြီးအနိုင်နေသားဆိုတာဘာလဲဆိုတာကိုလှမ်းပြီးတော့မေးလို့မရမေးစရာမလိုအောင်လို့တခါတည်းပြောပြခြင်းဖြစ်ပါတယ်အဲ့တော့အနိုင်နေသားတစ်သားတင်းငွေသားသမီးဆိုလို့ရှိရင်6ခုမြောက်အဲ့တော့တောက်ကြံနဲ့ပရယသာတိဟူသာဗတိသာအဲ့ဒါလို့အတာတစ်သားတွေနဲ့ရောပြီးတော့ဒါကိုပြာချမယ်မိရှို့မယ်အဲ့ဒီပြာတွေကိုပြတ်တရားနေ့နေ့လေနေ့အရန်ပူတဲ့အချိန်မှာချောင်းထဲကိုသွားပြီးတော့မိလိုပူပြာလိုလွင့်စေဆိုအဲ့ဒါကိုပြောမယ်ဒီဥစ္စာကိုထည့်ပြီးတော့မိပုတ်တဲ့အခါမှာမိရှို့တဲ့အခါမှာလည်းအဲ့ဒီပြာတွေကိုအကုန်ပေါအောင်ယူသွားမယ်အဲ့တခုထဲမှာကျုံပြီးတော့ထည့်မယ်ပြင်းချောင်းထဲမှာတွားပြီးတော့မီးလိုဘူးပြာလိုလွင့်စီနေတို့နှစ်ယောက်ဒီခြေကနေစတယ်ကြီးကွဲစီမုန်းစီဝေးစီပြက်စီတင်းဦးနဲ့တူမမြင်ခင်လောက်အောင်မတွေ့ခင်လောက်အောင်ဖြစ်စီဆိုပြီးတော့အဲ့ဒါကိုပြောပြီးတော့အဲ့ဒါကိုရေထဲကိုဖြည်းဖြည်းချင်းရှူးချလိုက်အဲ့ဒါကလုံးဝပျောက်ပွေသွားမယ်အဲ့ဒီနှစ်ယောက်ရဲ့ဇလန်းနေရာလဲကြက်ပြောက်နှစ်ပြောက်ပျောက်သွားပါလိမ့်မယ်အဲအဲ့ဒီတိုင်းလုံးဝမယ်เนาะအဲ့တော့ဘယ်နေ့မှလုံးဝမလဲဆိုလို့ရှိရင်ပြက်တရားနေ့နေ့လေနေပူပြင်းတဲ့အချိန်မှာလှုပ်ရင်ပူပြီးတော့ဆွမ်းတယ်အဲ့တော့ဒါမျိုးလေးတွေးလို့ရှိရင်ဝယ်ထားเนาะစောင်းသားအဲ့တော့ကမင်းကျော်ထားတဲ့ကောင်မလေးဟလာသူများအိမ်တော်ကြီးကိုဖျက်စီးဖျက်စီးရဖျက်စီးကြောင်ဖျက်လို့ဖျက်စီးကိုပံကိုရှာဖွေမစားဘဲနဲ့သူများဥထားတဲ့ဟာလေးကိုလာနှိုက်ပြီးတော့ကြီးတဲ့ဟာလေးကိုအဲ့တိုင်းလှုပ်အောင်เนาะအဲ့တော့ကိုမိမရှိပါလေနဲ့တခြားမိမကျင်နေတဲ့ပါရခြင်းတော့လူတွေကိုလည်းအဲ့တိုင်းပညာပေးရမယ်เนาะအဲ့တော့အဲ့ဒါကိုဘယ်သူပေးတာလဲဆိုဖန်ဟန်ကနှောင်းကြီးကြီးနဲ့ဆရာကျော်စင်ကြီးပေးတာအဲအဲ့ဒါလေးကိုမှတ်ထားမယ်အဲ့ဒီတိုင်းလုပ်မယ်เนาะကဲအဲ့တိုင်းလုပ်လိုက်เนาะအဲ့ဒါဆိုလို့ရှိရင်အဲ့ဒီနှစ်ယောက်မြင်မြန်ဆန်းဆန်းဝေးกว่าသွားပါလိမ့်မယ်လေဗျာဘယ်သူကလုပ်လို့ရတယ်เนาะညီခင်ကလုပ်လဲရတယ်နောက်ပြီးတော့ဇနီးမယားကလုပ်လဲရပါတယ်အဲ့ဒါတူတူတိတ်တိတ်တော့လုတ်ပေါ့ဗျာလုတ်ပြီးတော့ဟာငါဆရာကျော်စင်းခိုင်းတာတော့လုတ်လိုက်ပြီလေဆိုပြီးတော့သွားပြီးတော့အော်ဒီဖြစ်ကြတော့မလုံနဲ့เนาะဘုကလာပြီးတော့ဟလာကျွန်တော်ကိုလာပြီးတော့ကြောက်တဲ့ထဲမှာတော့မပါပါဘူးเนาะကဲဒါပါပဲဗျာเนาะနောက်ရက်ကြာလို့ရှင်လဲကျွန်တော်မှမအားဘူးပေါ့အခုဒီချိန်လေးကနည်းနည်းလေးအားလို့ပေါ့เนาะကျွန်တော်လာပြီးတော့ပြောပြခြင်းဖြစ်ပါတယ်
มันนี่อารมณ์ตรียาลูกอะซาลีมามัดซิซาโอเคมายีเดยีเดหาเลวกินไปเดอกูลาไปแล้วชิ้นเอาลูกตะคาเปียวปยาล่ะบ่เนาะไอ้ไตนี่หลบป่ะหละ